အနိုင်ကျင့်လို့ရှင်ဘယ်လိုဖြစ်တတ်တယ်လဲဆိုတဲ့ဇလန်းလေးတစ်ပုဒ်ကိုသင်္ကန်းစာအဖြစ်မှတ်တမ်းတင်ပြီးတော့ကြည့်ငါ50ဇာတ်ထဲမှာအနိုင်ကျင့်တဲ့ပုဂ္ဂိုလ်ဟာနောက်တစ်ချိန်ကျတော့ဘယ်လိုဒုက္ခရောက်တယ်ဆိုတာပြောဘယ်လိုဒုက္ခရောက်တတ်တယ်လောကလူတိုင်းလူခါနိုင်နေတဲ့အချိန်မှာကျတော့သူအနိုင်ကျင့်တာပဲတနေ့ကျတော့အချိန်နေဆိုတာပြောင်းသွားတာသိတယ်လေနိုင်တော့အနိုင်ကျင့်ထားတယ်တစ်ချိန်ကျတော့သူဟာအနိုင်ကျင့်နိုင်တဲ့အားတွေမရှိဘူးဆိုတဲ့အချိန်မှာပျက်စီးဆုံးရှုံးတတ်တယ်ပေါ့ဒါကြောင့်မို့တန်ဝေကအလွန်ရစရာကောင်းတယ်ကိုကအသာစီးရနေတဲ့အချိန်ပေါ်မှာသူများကိုမဖိရဘူးအနိုင်မကျင့်ရဘူးအသာစီးရနေတဲ့အချိန်မှာကိုကညာတာရမယ်ဆိုတဲ့လူရဲ့စိတ်နေသဘောထားတွေကိုလူတိုင်းလူတိုင်းဟာခံယူပြီးတော့ထားရမှာဖြစ်တယ်ဒီဇာလန်းလေးကတော့သင်္ကန်းစာယူဖို့အတွက်ဟောထားတာပဲဖြစ်တယ်ပေါ့အဲ့ဒီမှာဒီတောကြီးတစ်ခုထဲမှာဆင်အုပ်ကြီးကဖြတ်ပြီးတော့သွားတဲ့လမ်းကြောင်းရှိတယ်အဲ့ဒီဆင်အုပ်ကြီးဖြတ်သွားတဲ့လမ်းကြောင်းမှာဒီစားကလေးတစ်ကောင်အားမရှိတဲ့စားကလေးတစ်ကောင်အတိုက်ကလေးလှုပ်တာခြုံပေါ်မှာအတိုက်ကလေးလှုပ်တာလှုပ်တာတော့အဲ့ဒီအတိုက်ထဲမှာဥလေးနှလုံးဥထားမကြခင်မဲ့အဲ့ဒီဥလေးနှလုံးကနေပြီးတော့စားပေါက်စားလေးတွေကလေးလေးတွေပေါက်လာခုဒီနောက်မှလည်းပဲရှိတာပဲတစ်ပင်ပေါ်မှာစားတိုက်ကလေးတွေနော်အဲ့ဒါလိုအတိုင်ကလေးလှုပ်ပြီးတော့ဥလေးတွေဥထားပြီးအကောင်သေးသေးလေးတွေအဲ့တော့စာကလေးဆိုတာသူ့မှာဘာအင်အားမှမရှိရှာသူ့ကလေးလေးတွေကိုသူကာကွယ်တယ်ဆိုတာမိဓာတ်ယုံမရှိတယ်ကျွေးခြင်းကျွေးမယ်အောင်းရင်အောင်းမယ်ဒါတော့ပဲရှိတယ်သူကဘာမှခုခံကာကွယ်တယ်သူ့မှာဖြောင်းလည်းမရှိဘူးဓာတ်လည်းမရှိဘူးဟုတ်အဲ့ဒီလိုအခြေအနေမျိုးမှာဆင်အုပ်ကြီးကသူ့အတိုင်ရှိတဲ့ခြုံလန်းကြီးကိုဖြတ်လာခဲ့ဆင်းအုပ်ကြီးတက်လာတဲ့အခါမှာခေါင်းဆောင်ဆင်ကြီးရှေ့ကိုသူကသွားပြီးတော့အမှုရာနဲ့ဆင်ကြီးကိုပြောပြတယ်။ဘာပြောတော့ဆိုဝဏ္ဏမိတံကုံစရတတ္ထိဟာယနာဆင်ဆိုတာအနည်း60ရဲ့နောက်ပိုင်းမှာအင်အားကြီးရောကျသွားတယ်တဲ့။ဆင်ရဲ့အင်အားဟာအနည်း60အတွင်းမှာပဲရှိတယ်။အခုခေတ်ဆင်းနေတော့ဘယ်လောက်ရှိတယ်တော့မသိဘူးဆင်းသမားမေးမှရမှာစာထဲမှာတော့တတ္ထိဟာယနာဆိုတာဆင်းရဲ့အသက်60နောက်မှရော့တယ်လူတွေလည်းပဲ60ဆိုရင်တော့ရော့သွားတာသိကြတယ်နော်60ကျော်သွားလို့ရှိရင်သူဟာအင်အားတွေရော့သွားတယ်အာရိညကံယူထပတိယသတိသူဟာဆင်းအုပ်ကြီးကိုခေါင်းဆောင်ပြီးတော့လာတယ်ဆင်မင်းကြီးအဲ့ဒီဆင်မင်းကြီးကိုသူကပက်ခေဟိတံပင်စတိကံကရောမိအတောင်ကလေးနှစ်ဖက်ဖြန့်ပြီးတော့ဆင်မင်းကြီးကိုရှ िख ိုးပါတယ်မာမေဝတိပုတ်တကေထုတ်လာရအာမရှိတဲ့ကျွန်တော်မရဲ့ตาကလေးတွေကိုမတတ်ပါနဲ့တခြားလမ်းကသွားပါဒီလမ်းကသွားရင်ဆင်ဆိုတဲ့အကောင်သွားရင်ဆင်သွားလမ်းဖြစ်လေခြုံကတက်နေသွားရင်ဒီကောင်လေးတွေအကုန်သေးကြမှာအဲ့ဒါကိုသူကလမ်းကနေကြွတင်ပြီးတော့တောင်းပန်တယ်အဲ့ဒါလို့တောင်းပန်လိုက်တဲ့အခါကျတော့အမှန်တမ်းအကျဉ်းနာတရားရှိတယ်ညှတာချင်းရှိတယ်အနိုင်မကျင့်တတ်တဲ့ဆင်ကြီးကဘာပြောတော့ဆိုအေးစိတ်ချငါကာကွယ်ပေးမယ်ဆိုပြီးတော့သူသားသမီးလေးတွေရှိတယ်ခြုံကိုသူကခွားပြီးတော့ရပ်ထားလိုက်တယ်တခြားဆင်တွေကဘေးကနေရှောင်ထွက်သွားကြသူကနေပြီးတော့ဆင်ကြီးကအဲ့ဒီခြုံပေါ်မှာရပ်နေလိုက်တယ်ရပ်နေလိုက်တော့သူအတိုက်ဟာမပြည့်စည်တော့ဘူးဆင်အုပ်ကြီးကသူ့လမ်းသူ့သွားကြအဲ့ဒီလိုကာကွယ်ပေးလိုက်ပြီးတော့အားလုံးဆင်တွေကလွန်မြောက်သွားပြီဆိုတဲ့အခါကျဘာပြောခဲ့တုန်းဆိုအေးငါတို့နောက်မှာဆင်ကောင်လာလိမ့်မယ်အဲ့ဒီကောင်ကငါပြောတဲ့စကားနားထောင်မှာမဟုတ်ဘူးငါနဲ့လည်းမတည့်ဘူးသူကတကောင်နဲ့နေတာမင်းအဲ့ဒီကောင်ကိုလည်းသွားပြီးတော့တောင်းပန်လိုက်အောင်တောင်းပန်လိုက်ပါသူ့ကိုမင်းပေါ်မှာညှက်တာဖို့မင်းတောင်းပန်လိုက်ပါလို့ပြောလိုက်တဲ့အခါကျအဲ့ဒီစာကလေးကစာငှက်မလေးကသွားပြီးတော့တကောင်ထဲနေတဲ့သင်္ခွဲဆင်ကြီးလာပြီးအဲ့ဒီလမ်းကြီးတိုင်းဆိုင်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 ဒီလမ်းပေါ်ကဖြတ်မှာပဲသူလေလာတဲ့အခါသူကခုနလိုပဲဝဏ္ဏမိတံကုံစရဧကစာရီတူထဲနေတဲ့ဦးဆင်မင်းကြီးအာရိညကံပပတ္တသာရနုဂောစရ
တော့အောင်တောင်ဆောင်နေပေါ်မှာကျက်စားတဲ့တင်းစင်မင်းကြီးကိုပက်ခေဟိတံပင်စကံကရောမိအတောင်နေနဲ့ဟိုအလေးပြုပါတယ်ရှိခိုးပါတယ်ဆလုလောက်ပါတယ်ပေါ့ပြောတာပေါ့နော်ဆလုလောက်ပါတယ်မာမေဝတိပုဒ္ဒကပုဒ္ဒကေထုတ်လာရအဲအာမရှိတဲ့ကျွန်တော်မရဲ့တားငယ်ကလေးတွေကိုမသိပါစေနဲ့မဖြတ်စည်းပါတယ်နဲ့ပြောလိုက်တယ် အဲ့လိုပြောတဲ့အခါကျတော့အဲ့ဆင်ကြီးကမျက်ထောင်နေကြီးနဲ့ကြည့်ပြီးမင်းဘာပြောလဲမင်းပြပြောတယ်ဆိုပြီးဝတိတ္တမိတေလတုကိကေပုဒ္ဒကာဟေ့ငှက်မမင်းရဲ့သားတွေကအကုန်တတ်ပြစ်မယ်နော်မင်းရဲ့သားတွေကိုငါအကုန်တတ်မယ်ဂိမ့်မွန်တုဝန်ကာဟတိမင်းငါဘာတတ်နိုင်မှာလဲငါတတ်လိုက်ရင်မင်းငါ့ကိုဘာတတ်နိုင်မှာဒုပ္ပလာတိမင်းမှာအာမရှိဘူး တဏ္ဍာသနိပိတာရိတိနာမင်းလူငှက်တေအကောင်တသိမ့်မယ်လာပါစေငါမမှုဘူးဝါမေနပါရေနပါဖောတယဟောဒီငါခြေထောင်းနဲ့အကုန်နင်းခြေပြစ်မယ်ဆိုပြီးရဲရဲဆက်ဆက်အနိုင်ကျင့်ပြီးတော့မလုတ်ပါနဲ့ဆိုတော့မှအဲ့ဒီခြုံကြီးကိုတခါတည်းနင်းခြေပြလိုက်တယ်ခြုံကြီးကိုဆွဲရံပြည့်ရုံနဲ့မကဘူးခြေထောင်းနဲ့အကုန်နင်းခြေလိုက်တော့ အဲ့ဒီမှာဟိုငှက်မလေးကဝမ်းနဲ့ပန်းနဲ့တပင်တပင်ပေါ်ကနေကြိကလေးလေးတွေအကုန်သေးကုန်ပြီခြုံကြီးလည်းကြေမွသွားပြီဝမ်းနဲ့ပန်းနဲ့ကြိနေချပြီးတော့သူကပါလို့တော့ဘာပြောတော့ဆိုငှက်ဆိုတော့အန်သာပါတော့ပါလားမပါလားသူအန်ကြိတ်တယ်ပေါ့လူတွေဆိုအန်ကြိတ်တယ်ပေါ့နော်သူကအဲ့ဒီငှက်ဒေါသဖြစ်ပြီးတော့သူဘာပြောတော့ နာဟေဝတပ္ပထပလီနာကိစ္စအမြဲတမ်းအင်အားအသုံးပြုပြီးအနိုင်ကျင့်လို့မရနိုင်ဘူးတဲ့လောကကြီးမှာနော်ငါအားရှိတယ်ဆိုပြီးတော့အနိုင်ကျင့်ရင်လို့မရဘူးတဲ့ဗလံဟိဘာလတ္တဝရာယဟောတိတဲ့အင်အားဆိုတာဟာလူမိုက်တွေအတွက်သူတို့သေဖို့အတွက်သာဖြစ်လာတယ်အားရှိတိုင်းအနိုင်ကျင့်ရင်လို့မရဘူးတဲ့ခရိတ္တမိတေနာကကုံစရာဇအနတ္ထမင်းရဲ့အကျိုးမဲ့ကို ငါလုတ်မယ်ရောမေဝတိပုဒ္ဒေတုလာယအာမရှိတဲ့ငါရဲ့သားပေါ့သားငယ်သားသမီးငယ်လေးတွေကိုမင်းတတ်ပြစ်တယ်မင်းရဲ့အကျိုးမဲ့ကိုငါလုတ်ပြမယ်ဆိုပြီးတော့အဲ့ဒီငှက်ကလေးကကျင်းဝါပြီးတော့သူကဘုသူစီသွားတော့ဆိုရင်ကြီးတကောင်နဲ့မိတ်ဆွေဖွဲ့တယ်ကြီးကိုမိတ်ဆွေဖွဲ့တယ်အဲ့ကြီးကိုမိတ်ဆွေဖွဲ့နောက်တစ်ခါရှင်မမင်းရဲ့ ရှင်မရှင်ရင်ကောင်းကိုလည်းသွားပြီးတော့ရှင်မမဲရိုင်းကိုလည်းမိတ်ဆွေဖွဲ့တယ်ပြီးတော့ဖားတကောင်ကိုလည်းမိတ်ဆွေဖွဲ့တယ်မိတ်ဆွေဖွဲ့ပြီးတော့ခင်မင်းရင်းနေလာပြီဆိုရင်သူတို့ကမင်းဘာကူညီရမလဲတုံးနဲ့တူမေတ္တာဖြစ်လာပြီဆိုတော့ဘာကူညီရမလဲဆိုជីကိုသူကကူညီတောင်းတယ်ဟိုမှာစင်စိုးကြီးရှိတယ်ဒီလမ်းအမြဲသွားတယ်အဲ့တော့အခွင့်သာလို့ရှိရင်သူ့မျက်လုံးကိုနှုတ်သီးနဲ့ပေါ့အော
on no be bad. Yellow nephew saloon die ya on no dean and say be bad. Chia baboon and I love him so. Sing ye any day, chain no. Yellow nephew go safe out. A napsy on low light habo. Edelu, a napsy lavi surrega. Shima mayanga, palo, to palo be amnes. Eddie tanya reva, ucha be babo. Soro yima mayanga, ucha be lad. Nephew saloon. Laudega too. Sinia, now so my mielungue door. Eri mielungue doare a cajal. Tuha du doare la. De febi saiz a kekela a cajal. Ye shar. She shabu. She si de surenia. Paga at them beerable. Don't take de beer up. Paga at them beer. Padan jala de cajal. En karim pala jarania. Ye si de su senia laila. พระท่านจ้าละสิไล่ล่ะไล่ล่ะได้ก็พระภิกขุเนี่ยสุออกไฉแท้ข่มฉาไปไฉแท้ก็อตันไปเปลี่ยนเอริมาหายีก็ดีน้ําหมดผ้าท่านก็โหบักก็สุบิออกเลยอเส้นไล่สินญีก็จွံเปลี่ยนจ๋าตัวเลยตองซองก็นี่ไปแล้วจွံเปลี่ยนจ๋าตัวเลยเนาะอกองป๊อกซาลีตองกองก็ไหว้ไปแล้วผ่านนี้ไล่ตาอาไม่ใช่จ๋าวูจีกันสว่าแล้วบ่มาอาใช่ดําหมดดู
Shema meya insuale bama asi namahu, paga le bama swanai namahu, dodo, turuha, akwa sembiro lolai deka, senyiha doka yauta, turu loyane senyiha, tamuani chompian chabiro, ti sondoare, erima, tuga, senyibo ma lanshabi, ngata ngata biri utatoare, senyi sobiro. Wanda aya, tu ye toka gu pian li pi shi da bo no, shan nyu pue bi ro, shan pian lo da bo, ta ja mu mi so pia ga so ma ja ro, ta di bi de, tu ro pu bong bi ro, shen yi di gong, ti yong lo le ja de, pa ta wi ra ta wi ri na, shan gu yan ne pian bi ro tong le ja de, ta bi me lo de, ti nu kle za chi ra mi u lo de mu. Tadamahi wera na kaira ta api na pi kena si kune madere lune pate biro lebe er lu doka ya ono malaute mulu nyasabia soma daga menjare mo tini ama nyasabia anain chenye api akulu na soma doka ya odate mo tajamu er lu tumia doka ya ono malaute mu todo anain chena ama kamu anain chenye nyau Duha di epshe soo jeng wala pshede, wera na kai ra ta, api ye na pi kene si, kone yandu be pshe pese, padu poma, kele za che ra miu, mulau te mulu, nyaswa pia, ti salangu hoja pi, tenga sa ju kai namo, ero loka ma, nyata jen sura, kruna di aye te yu pshe lu, pache nye nyata re sai ta di mui. Meta karuna diari chimong lopi, tudu nyadare seitadi, ludi ye kondika nene, tendin sao sao chabi, anain chenyen sore, makaune seitad miuriu, koda nama mesiong pesa jaya mapse bale, dia cekin durozin breita bauno, anain chenyene nyadajen sore, ayan nakua, anain chenyeha, loma kaune suware, seini dabora psebi. Lo-yap-shipi, nyata-jeha, long-kong-yate, karuna-diyaya, tiyo-phe-pshite, ta-jao, dure-duyha, anayin-je-nyen-sura, pe-kama-malo-phe, nyata-jen-sure, tbo-diyya, ngaru-tana-ma, mita, achi-kha-mbiro, jen-e-na-lo-ne-ga, di, anayin-je-nyen-gu, pshipo-si-na-yne, tro-ta-diyya-gu, shim-je-cha-ma, pshime-lu, kuzi-kuzi, mat-ta-bi, Yaburaya Soma Dain Laina Chintau Nainya Vasi Gondari